ကဲအားလုံးမင်္ဂလာပါရှုကတ်တဲ့တရားနေကျွန်တော်တို့အကုန်လုံးကြိုးစားပါတယ်ကဲအမှန်လဲကျွန်တော်တို့ဒီတကြံအချိန်လေးတွေမှာဖတ်ထရာလာလဲခြင်းနဲ့ဆိုရင်တော့အချိန်ရွေးပေါ့နော်ကျွန်တော်ဆက်သွယ်လို့ရပါတယ်ဒါတော့ကျွန်တော်တို့ဖတ်ထရာရဲ့မိသူမိဘမိသူပဲဖြစ်ဖြစ်ရောက်ရှိရင်ဒီကိုဖတ်ထရာရောက်ရင်မရောက်မဖြစ်တဲ့နေရာလေးပေါ့နော်ဒီကျွန်တော်တို့မြတ်စွာဘုရားရှိတဲ့နေရာပေါ့နော်
Chanaro to Tia Kizan, Pattaya, Machanaro Kizango, and as of Tony Nia, Chate Harapana, Tata Huchanaro to Tia Kizan, what caught the back, Pana, Malachanaro Mandara, Tony Deb, Ama Mandara, Porta, Chanaria, Mamo, Pana, Chanara, Ama River, Palace, Chanadi Niao, Edapura, Kapa Miada, Visarachana, Pomia Pit Open, Tata, Chanara, Al Kapa came up, Dima Tuturus, as I drink it at her, Dima. ပထမမတွေ့ဘူးတဲ့ကျွဲတွေအရေးချိုးနေတာတွေ့လိုက်တယ်ပေါ့နော်ကဲကျွန်တော်တို့လည်းကျွဲဆိုတော့ဗျင်သားကျွန်တော်တတိယနေရာပေါ့နော်ကျွန်တော်တို့ပြန်ဖတ်ရအောင်ကျွန်တော်တို့ပြန်ခီးဆက်နေပေါ့နော်တတိယနေ့ကျွန်တော်တို့ကဒီမြတ်စွာဘုရားရုပ်ထုရှိတဲ့နေရာကိုသွားမယ်ပြီးတော့တခြားနေရာကိုလည်းသူတို့ပလန်လုပ်နေတယ်ပေါ့နော်ဒါမဲ့သူတို့ကပလန်လုပ်ရင်လုပ်ရင်တလန်နဲ့သွားနေတယ်ဆိုတော့အဖေနေရာ
ကျွန်တော်ရုံယုံကြည်ကြည်စိတ်ချဆိုတော့ကျွန်တော်လည်းလာပြီးတဲ့ဧည့်သည်တွေကိုလည်းအထူးကျေးဇူးတင်ပါတယ်အမကလည်းကျွန်တော်တို့တခါမှမလဲဖူးတဲ့သူတွေကျွန်တော်လည်းလိုက်လေခြင်းနဲ့ဆိုရင်လည်းကျွန်တော်ဆက်သွယ်လို့ရပါတယ်ဒါမှကျွန်တော်ကိုချိုးတင်တရက်အနည်းဆုံးတော့ကျွန်တော်ပြောပြပါပါလို့ဆိုအချိန်မီကျွန်တော်ဖုန်းဆက်ရင်ကြတော့တခါတလေကျွန်တော်ဧည့်သည်ရှိကောင်းရှိလိမ့်မယ်တခါတလေကျွန်တော်